ကျေးဇူးတင်ပါတယ်ခင်ဗျာဒီကနေ့ကျွန်တော်လာအားပေးကြတဲ့ပြိတ္တကြီးရောကျွန်တော်ကူပြီးတီးဆိုပေးတဲ့အနက်ကဇေယတော်ဘာမှုဖြောကြီးနန္ဒဆိုင်လူတို့ကောင်းရငငယ်ကျိုးကြမမို့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်အခုကျွန်တော်ချစ်တဲ့ပြိတ္တကြီးကိုနောက်ဆုံးနှုတ်ဆက်တဲ့အနေနဲ့တငယ်ချင်းများစွာဆိုတဲ့ချင်းကိုဆုပြကြပါတယ်ကျွန်တော်လည်းတူတူ Yeah.
Chip out of here.